အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့မှာတော့ကျွန်တော်တို့ YouTube ကနေပြီးတော့ကျွန်တော်ထုတ်ပေးထားတဲ့ creator software လေးနဲ့ကျွန်တော်မိတ်ဆက်ပေးနေတာဖြစ်ပါတယ်ဒီကတော့ကျွန်တော်တို့ YouTube ကနေတရားဝင်ထုတ်ပေးထားတဲ့ဒီ multi create ဆိုတဲ့ software လေးဖြစ်ပါတယ်เนาะအဲ software လေးကဘာအသုံးဝင်လဲဆိုလို့ရှိရင်ကျွန်တော်တို့ကကျွန်တော်တို့ဒီrecord ဖမ်းတဲ့နေရာတွေတို့ကျွန်တော်တို့ edit လုပ်တဲ့နေရာတွေတို့အဲ့လိုမျိုး creator တွေအတွက်သူက YouTube ကနေတည်တံ့ထုတ်ပေးထားတာဖြစ်တယ် beta version ပဲရှိပါသေးတယ်เนาะအဲ့တော့ကျွန်တော်တို့ကသူ့ကိုသုံးနေတယ်ဆိုလို့ရှိရင်ကျွန်တော်တို့ Play Store မှာ download တော့ကျွန်တော်တို့မရဘူး Play Store မှာကျွန်တော်တို့ multi create ဆိုပြီး search ရမယ်ဆိုရင်ကျွန်တော်တွေ့မှာမဟုတ်ပါဘူးเนาะအဲ့တော့ကျွန်တော်တို့ကဘယ်လို down မလဲဆိုရင်ပထမဆုံးအနေနဲ့ဒီ APK viewer ဆိုတဲ့ဒီ software လေးကိုကျွန်တော်တို့ကအရင်ရှာပြီးတော့တောင်းထားမှာဖြစ်ပါတယ်เนาะအဲ့ဒါရှာတောင်းတာလွယ်ပါတယ်ကျွန်တော်တို့ Chrome browser ကနေ APK viewer ဆိုပြီးရိုက်ရှာလိုက်ရင်ကျွန်တော်တို့တွေ့ပါတယ်เนาะအဲ့တော့ကျွန်တော် APK viewer တောင်းနေတော့မပြတော့ဘူး APK viewer ကနေပြီးတော့ white create ကိုဘယ်လိုတောင်းမလဲဆိုတာလေးကိုကျွန်တော်တစ်ချက်ပြပြပေးမယ်အဲ့တော့ကျွန်တော်တို့က APK viewer တွေကိုဝင်မယ်ဝင်ပြီးဒီ server မှာ white create ဆိုပြီးရိုက်ရှာလိုက်ပါเนาะ white create ဆိုပြီးရိုက်ရှာရင်ကျွန်တော်တို့ဒီ server မှာဒီလိုပုံစံလေးနဲ့ဟိုကဒီလိုပုံစံလေးနဲ့တွေ့မှာဖြစ်ပါတယ်เนาะအဲ့လိုတွေ့မယ်တွေ့လို့ဆိုရင်ကျွန်တော်တို့ကထောင်းလိုက်ရင်ဒါရပါပြီအဲ့ကောင်လေးတောင်းပြီးသွားပြီဆိုရင်ကျွန်တော်တို့က software တွေကိုဝင်ပြီးလေ့လာမယ်ဘာပါမလဲဆိုတော့ကျွန်တော်ဒီတဲ့ကိုတစ်ချက်ဝင်ကြည့်လိုက်မယ်เนาะဝင်ပြီးသွားပြီဆိုရင်ကျွန်တော်တို့ကပထမဆုံးအနေနဲ့ဒီမှာ sign in လုပ်ပေးရပါတယ် sign in လုပ်ပေးရတယ်ကို channel account ရှိရင်ကို channel ချိန်ထားတဲ့ Gmail နဲ့တစ်ခါတည်းဝင်လိုက်ပါနော်ကျွန်တော်ကဒီမှာ tab box ဆိုပြီးတော့ချိန်ထားပြတဲ့တစ်ခါတည်းဝင်လိုက်တယ်ဝင်ပြီးတော့ရင်ကျွန်တော်တို့ project တွေစပြီးလုပ်မယ်ဆိုလို့ရှိရင်ဒီပေါင်းပုံလေးကိုတစ်ချက်နှိပ်ပါခင်ဗျာပြီးရင်ကျွန်တော်တို့က photo တွေ video တွေကိုpermission ပေးရပါတယ်နော်ခွင့်ပြုမလားဆိုတော့ allow နှိပ်လိုက်ပါ allow နှိပ်ပြီးကျွန်တော်တို့ edit လုပ်ချင်တဲ့ video တစ်ပုဒ်ကိုကျွန်တော်တို့ကရွေးလိုက်မယ်ရွေးပြီးလို့ရှိရင်ဒီမှာပေါ်လာအချိန်မှာကျွန်တော်တို့ကဘာလုပ်လို့ရမလဲဆိုရင်ဒီမှာ1 minute ထည့်ကျွန်တော် sublet ခွဲလို့ရမှာပေါ့ filter တွေထည့်လို့ရတယ်နော်ဒါမျိုး video effect တွေထည့်လို့ရပါတယ်ပြီးရင်ကျွန်တော်တို့ကဒီမှာ effect 3D လားဘယ်လိုလဲအဲ့လိုမျိုးအကုန်ထည့်လို့ရတယ်ပြီးရင် adjustment color အလင်းပေါင်း share တို့အကုန်လုံးချိန်လို့ရတယ်နော်အဲ့ချိန်ပဲပြီးရင်တော့ဒီ speed အနေပြန်ချိန်လို့ရတယ် volume ချိန်လို့ရတယ်ဒီမှာ audio clear ဒီ software မှာကျွန်တော်အဓိကကြိုက်တာတစ်ခုကဒီ audio clear ဖြစ်ပါတယ် audio clear ကဘာစင်ပြေလဲဆိုလို့ရှိရင်ကျွန်တော်တို့ဒီအတန်ဖမ်းတဲ့အခါမှာကျွန်တော်တို့ပတ်ဝန်းကျင်တန်တွေဒါကြီးစုညံနေတယ်နောက်ခံတန်တွေစုညံနေတဲ့အခါကျရင်ကျွန်တော်တို့ကဗီဒီယိုလုပ်တဲ့အခါကျတော့ကိုပြောချင်တဲ့စကားကိုထိရောက်တဲ့အခါကျတော့ကျွန်တော်တို့အနေနဲ့ background တန်တွေကိုဗီဒီယို edit လုပ်တဲ့အခါမှာပြန်ပြီးတော့မှမပအောင်ကျွန်တော်တို့စစ်ထုတ်ချင်တယ်ဆိုရင်ဒီ audio clean up လေးကလုံးဝမိုက်ပါတယ်အဲ့ကောင်လေးကလုံးဝစင်ပြေတဲ့ fashion လေးတစ်ခုဖြစ်ပါတယ်ဗျာအဲ့တော့ကျွန်တော်ဗီဒီယိုတွေလုပ်ပြီးဆိုရင်ဒီအခုလဲကျွန်တော်လမ်းဘေးမှာပဲ record file နေရလမ်းဘေး record file ကားတန်နေနဲ့ဆွေးနွေးနေတယ်အဲ့တော့ကျွန်တော်ကဒီ copy တင်ဖို့တကို edit လုပ်ပြီးဆိုရင်ဒီ create creator ကိုကျွန်တော်ဒီလိုမျိုးဗီဒီယိုထည့်ပြီးကျွန်တော်audio clear နဲ့ကျွန်တော် background ကိုဖြောက်ပြီးတော့ဆိုတော့ကျွန်တော်တခြား cut တို့ import တို့အဲ့လိုမျိုး time master တို့နဲ့ကျွန်တော်ကပြန် edit လုပ်တာပါနော်အဲ့တော့ကျွန်တော်ဒီ mobile version တော့တာမန်ရိုး version လေးတွေပေါ့ rotate တို့ replay တို့အဲ့လိုအများကြီးသူမပါသေးဘူးဒီလိုလုပ်လို့ရမှာပေါ့နော်အဲ့တော့ကိုယ်စိတ်ကြိုက်ဖြစ်ပြီးကျွန်တော်တို့က export ထုတ်တော့မယ်ဆိုရင်ဘယ်လိုထုတ်မလဲဆိုလို့ရှိရင်ကျွန်တော်တို့ကဒီအပေါ်ကဒီမှာကျွန်တော်ဆက်လေး30ပေါ့နော်အဲ့ဆက်လေး30ကိုတစ်ချက်နှိပ်ပြီးတော့မှကျွန်တော်တို့ကexport ထုတ်လို့ရတယ်
ဒီအောက်က asset ratio ဆိုတာကျွန်တော်တို့ကဒီမှာ16 9ထားမှာလား916ထားမှာလားမို့ square size 121ထားမှာလားအဲ့လိုမျိုးသူကမေးတာဖြစ်ပါတယ်အဲ့လိုလေးလုပ်ပြီးသွားရင်ကျွန်တော်တို့ကဒါ export ဆိုပြီးထုတ်လိုက်တယ်ဒီညမှာ quality ရွေးလို့ရပါတယ်1080လား920လားကိုအကြည့်ရွေးချင်တယ်ဆိုရင်1080ရွေးပြီးရင်ဒါ export ထုတ်လိုက်ပါနော် export ထုတ်ပြီးတော့သူ percent ပြည့်သွားပြီအဲ့ဒီတိုင်းဆိုရင်ကျွန်တော်တစ်ခါနဲ့ကို YouTube ကိုတင်လို့ရတယ် YouTube ပေါ်တင်ပါအဲ့ဒီမှာကျွန်တော်တို့ဒီမှာ caption တွေရေးမယ်ပြီးရင် hashtag တွေထည့်မယ်ဒီ view thumbnail တွေပါတယ်ကျွန်တော်တို့ကအဲ့လိုမျိုးကိုချိန်ကြည့်လို့ရတယ်နော်ဒါကတော့ကျွန်တော်ကမိနစ်ကအတူလေးဆိုတော့ short အနေနဲ့ပဲတော့ပေါ်မှာအဲ့လိုမျိုးပေါ့နော်ချိန်ကြည့်လို့ရပါတယ်အဓိကကျွန်တော်ဒီမှာ main point ပြောချင်တာကတော့ကျွန်တော်တို့ background တွေစုညံနေလို့ရှိရင်ဒီ software လေးနဲ့ကျွန်တော်တို့က noise တွေကို short ချလို့ရတယ်လုံးဝအတန်ကို quality ကြည့်တော့အောင်လုပ်လို့ရတယ်ဆိုတဲ့အကြောင်းလေးကိုကျွန်တော်ပြောပြပေးချင်တာဖြစ်ပါတယ်เนาะဒါတော့ကျွန်တော်တို့ YouTube ကနေထုတ်ပေးထားတဲ့ကျွန်တော်တို့ software လေးဖြစ်ပါတယ် beta version ရှိပါသေးတယ်เนาะဟုတ်ကဲ့ကျွန်တော်ပြောပြပေးတယ်နေလည်း make sure တို့ကြိုးကြုံဖြစ်ထွန်းသွားဆိုရင်ကျွန်တော် channel လေးကို like and subscribe လေးလုပ်ပေးထားပါအောင်เนาะအားလုံးကျေးဇူးတင်ပါတယ်เนาะ